လူတွေမရှိမဖြစ်နေတိုင်းလိုအပ်တဲ့အခြေခံစားသောက်ကုန်စည်းနှုန်းတွေဟာစစ်တပ်အာဏာမသိငင်ကထက်နှစ်ဆကျော်သုံးဆတက်လာတာကြောင့်ရောင်းတဲ့သူရောဝယ်တဲ့သူတွေပါအခက်တွေ့နေကြပြီးရန်ကုန်မြို့ကတချို့ထမင်းလျှော့ဆန်းနေရပြီလို့ပြောကြပါရယ်ရန်ကုန်မြို့ကဒေါ်အေးအေးတင်ကသူတို့အနေနဲ့ကလေးတွေကိုဦးစားပေးပြီးလူကြီးတွေလျှော့ဆားတယ်လို့ပြောပါရယ်2021ရှေ့ပိုင်းတုန်းကစာခွန်နှလုံးချက်ကတယ်မိသားစုဝဝလည်လည်စားရတယ်2021နောက်ပိုင်းကိုဟိုပါလေစံလေးလုံးမချက်ရတော့တယ်စံစည်းစီစည်းတွေကတအားတက်နေတော့ရတဲ့ပတ်စံနဲ့လည်းမလောက်ဘူးအားကြောင့်မို့ရှော့ချပလိုက်ပြီးတော့ကိုရခမနက်ပိုင်းဆိုချက်လိုက်တယ်ခလေးတွေကိုကျွေးလိုက်တယ်ကိုလည်းစားလိုက်တယ်ညနေပိုင်းဆိုလို့ရှိရင်ခလေးတွေအတွက်ပဲကြံတော့တယ်ကိုရလူကြီးတွေအတွက်မကြံတော့အဲ့တိုင်းအိတ်လိုက်တယ်စံကောင်းစံကောင်းစီတန်းတန်းဆိုလို့ရှိရင်မမြင်ရတော့ကြပြီရန်ကုန်မြို့မှာကိုပိုင်အိမ်ကန်းနဲ့နေခဲ့တဲ့ဘဝကနေအိမ်ငါဘဝကိုရောက်သွားတဲ့ဦးခင်မဝင်းကလည်းကုန်စည်နှုံနေတက်ပြီးလောက်အားကတက်မလာလို့ဒီနှစ်နှစ်ကျော်သုံးနှစ်အတွင်းမှာပိုပြီးချက်တေးလာတယ်လို့ပြောပါတယ်။စံတပြည်ကို1100ကိုကြီးလို့ပေးစားရတယ်ကွာ။အဲ1100ပေးစားရတဲ့နေရာမှာ3400တို့3200တို့3200ဆိုတာကတော့စားမရဘူးကွာ။အနီနေနဲ့ပေါက်တယ်ကွာ။စားမရတဲ့အခါကျတော့ကိုကြီးတို့3400တန်လေးကိုစားလိုက်တဲ့အခါကျရင်တောင်းတန်းဟင်းနဲ့တော့စားရတယ်ပေါ့ကြီး။3200တန်နဲ့ဆိုလို့ရှိရင်တော့တောင်းတန်းဟင်းနဲ့စားမရဘူး။စီကြတော့လည်းပဲဒီလိုပဲ10,000ကို1,000ပေးစားရတယ်။အခုကြီးတို့လိုအားကားကြီးကြတော့တက်မလာဘူး။အခုကြီးတို့ဈေးနှုန်းနေတာပဲတက်နေတာ။အခုကြီးတို့လိုအားကားကြီးကြတော့ဘာတစ်ခုမှတက်မလာဘူး။အဲ့တော့အခက်ခဲတော့ရှိတာပေါ့ကွာ။စံကျန်း24ပြည်တိတ်က2021ခုနှစ်အောက်တိုဘာလမှာအများဆုံး3,200လောက်ပဲရှိခဲ့ပေမဲ့အခု3နှစ်နီးပါးအကြာမှာတော့9,000လောက်အထိဈေးပေါင်နေတယ်လို့ရန်ကုန်မြို့စံဆိုင်ပိုင်ရှင်ဦးအောင်စုကပြောပါတယ်။ဒီဟာဆင်းသွယ်ရ90အညာသားမနောဒုက္ခစတဲ့ဆန်းအကျန်းနေပေါ့အချုံလိုင်းနေပေါ့ဗျာ။အဲ့ဒီကောင်တွေကပြန်မြ3,000 2,000ဝန်းကျင်လောက်ပဲရှိတယ်ဗျာ2021မှာ။နှစ်နှစ်ကျော်ကြာတဲ့အချိန်မှာ2023မှာဇီယာတိတ်က9,100ဆင်းသွယ်ဆိုရင်86လောက်ရှိတယ်ဗျာ။ဒီရ90လို့အညာသားဆိုတာအဲ့ဒီဝန်းကျင်လောက်ကို86ဝန်းကျင်လောက်ကိုဖြစ်နေရဆိုတော့နှစ်ဆကျော်တက်သွားတယ်လို့အကျန်းမှာလည်းနှစ်ဆကျော်တက်တယ်လို့ပြောလို့ရတယ်။အဲ့တော့ဆန်ကျော်ဖြစ်တဲ့ရွှေဘူပေါ်ဆမ်းမှာလည်းပဲ2021တုန်းကတော့6,000ဝန်းကျင်လောက်ပဲရှိခဲ့။ဒီ2023မှာတော့ရွှေဘူအထိုင်လေးတွင်35,500လောက်ဖြစ်နေတယ်အခုအောက်တိုဘာမှာ။ရေကုန်မျိုးကမတင်စားဆိုတဲ့အမျိုးသမီးကလည်းလက်ရှိကုန်စည်နှုန်းတွေကြောင့်ထမင်းဝဝမစားတော့ဘူးလို့ပြောပါတယ်။ထောင်နဲ့မလောက်2,000နဲ့မလောက် 2,500 လောက်ဆိုတော့မှအဲရယောက်ျားနဲ့ဒါနဲ့ပဲစားရတယ်။ကိုကတော့ငတ်တဲ့ရက်ကများရတယ်။ဟိုနောက်ဆုံးစားရတဲ့ဝဝလင်းလင်းစားရတဲ့ရက်ဆိုရင်တော့အလှရှင်တွေလာတဲ့ရက်မှာစားရတာ။လူရှင်နေလာလို့ရှင်တော့ပျော်ပျော်ရွှင်ရွှင်နဲ့အကုန်လုံးမိသားစုလိုက်ဝဝလင်းလင်းစားရတဲ့နေ့ပေါ့အရင်ကပုံမှန်နေကြစီပဲစီဝယ်စားနေကြသူတွေတော့စီစည်းတွေတရရိတ်တက်လာတဲ့အတွက်စားအုံးစီကိုတန်းစီပြီးဝယ်စားနေရတယ်လို့ဆိုင်တွေကလည်းရောင်းစရာလုံးလုံးလောက်လောက်မရှိဘူးလို့ရန်ကုန်မြို့ကကုန်စုံဆိုင်ပိုင်ရှင်မတ်ဆူကပြောပါတယ်နှစ်နှစ်သုံးနှစ်နဲ့ကူရဲ့ဈေးကွက်က23,000လောက်တက်သွားတဲ့အခါကျတော့သူတို့ကနေကြစီပဲစီကိုသူကတက်ပြီးတော့မစားနိုင်တော့လလမ်းပြီးတဲ့ဒီစောင်းဝင်းဒီကိုပဲလူတန်းစားပေါင်းစုံကတော်တော်ကိုဆွာပြုတ်ကြတယ်ဒါပေမဲ့အဲ့ဒီစီရလည်းမတော်တော်ကဆိုင်နေမှာမရတာများတယ်လုံလောက်မှုမရှိတဲ့အခါကျတော့ပြည်သူတွေမှာခက်ခဲရှိတာပေါ့နော်ဈေးနှုန်းတင်းနေတဲ့ဈေးနှုန်းနဲ့စားနိုင်မှုတော့ခက်ခဲရှိသေးတာပေါ့ကုန်စည်နှုန်းကြီးအောင်ဈေးကစားတဲ့သူတွေကိုအရေးယူနေတယ်လို့စစ်ကောင်စီကောင်စာဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကပြီးခဲ့တဲ့စက်တင်ဘာလ9ရက်နေ့ကပြောထားပါတယ်ဒါပေမဲ့စီးပွားရေးလှိလာတုံးသက်သူဦးကြည်တာကတော့စီယုတ်ချိုဤကာလမှာစီးပွားတိုးတက်တယ်ဆိုတာမရှိခဲ့ဘူးလို့ပြောပါတယ်။စီယုတ်ချိုတက်တာပေါ့စီးပွားကောင်းတယ်ကတော့မှမရှိသေးဘူးလား။တကယ်လို့ကြည့်ကြတယ်ဘာကြီးချောင်ချတယ်မကြည့်ပြလိရတဲ့ဒီသေးဒီကြီးကောင်းမယ်လို့တကယ်လို့ကြည့်တယ်။ဟုတ်မိတ်တွေကလည်းစီးပွားကောင်းတယ်ချီးတယ်။လူကြိုက်များပြီးဈေးအကြီးဆုံးဆန်ဖြစ်တဲ့ရွှေဘူပေါ်ဆန်အဓိကစိုက်ပျိုးတဲ့ရွှေဘူကံဘလူခင်ဦးရှိဦးတစဲဘတ်တွေမှာစစ်ကောင်စီတက်ကအိမ်တွေရောစပက်ကြီးတွေကိုပါမီးရှို့ထားခဲ့တာကြောင့်အရင်လိုစပားမဆိုင်နိုင်တော့ဘူးလို့ဒေသခံလေသမားတွေကပြောပါတယ်။ကမ္ဘာနိုင်ငံပေါင်း196နိုင်ငံရဲ့စီးပွားရေးဆိုင်ရာညှို့ကိန်းတွေအတွက်အချက်အလက်မျှဝေနေတဲ့ Trade Economic အဖွဲ့ရဲ့သုံးသပ်ချက်အရမြန်မာနိုင်ငံရဲ့အလုပ်လက်မဲ့နှုန်းဟာ2019ခုနှစ်က3.8%ခန့်နှုန်းပဲရှိခဲ့ပြီးအခု2023ခုနှစ်မှာတော့နှစ်တသက်မှ200ခိုင်နှုန်းဖြစ်တယ်လို့ဖော်ပြထားပါတယ်။အပြည်ပြည်ဆိုင်ရာငွေကြေးရန်ပုံငွေအဖွဲ့ IMF ကထုတ်ပြန်တဲ့2023ခုနှစ်အတွက်
ကမ္ဘာစည်ရုံ25နိုင်ငံစည်ရုံမှာမြန်မာနိုင်ငံကနံပါတ်24မှာပါဝင်တယ်လို့အရှိတောင်အာရှမှာတော့မြန်မာနိုင်ငံကအစည်ရုံနိုင်ငံအဖြစ်စည်ရင်ဝင်နေပါတယ်။